တနင်္သာရီတိုင်းဒေသကြီးရေပြူမြို့နယ်ကလျောင်မြို့ကလျောင်တရားမှာရှိတဲ့စစ်ကောင်စီစစ်ဆေးရေးဂိတ်တိုက်ခိုက်ခံရတာကြောင့်ထိခိုက်သေးဆုံးမှုရှိနိုင်တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။တပ်ရင်အား15ဦးလောက်တက်ဆွဲနေထိုင်တဲ့စစ်ကောင်စီစစ်ဆေးရေးဂိတ်ကိုမနေ့ကမတ်လ16ရက်နေ့ည9နာရီအချိန်လောက်မှာဒေသရင်းတော်လှန်ရေးအင်အားစုတွေကဝင်းရောက်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုနိုင်ဝတ်နီးပါးကြာဖြစ်ပွားခဲ့သလိုနှစ်ဖက်ထိခိုက်သေးဆုံးမှုအခြေအနေအသေးစိတ်ကိုဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။ဒေသခံတဦးကတော့တိုက်ခိုက်မှုအပြီးမတ်လ18ရက်မနက်ပိုင်းမှာတရားဖြတ်တန်းသွားလာစဉ်စစ်ကောင်စီစစ်ဆေးရေးကရုတ်ချင်းအနီမှာသွေးကွက်တွေတွေ့ရှိတယ်လို့ပြောပါတယ်။စစ်ကောင်စီစစ်ဆေးဂိတ်တိုက်ခိုက်ခံရပြီးဒီနေ့မှာတော့ကလျောင်မြို့ရဲ့လုံခြုံရေးတင်းကျပ်ထားသလိုတရားအပေါ်ဖြတ်တန်းသွားလာသူတွေကိုလည်းပိတ်ဆို့ရှာဖွေစစ်ဆေးတာတွေရှိနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ14ရက်နေ့ကလည်းကလျောင်တရားရှိစစ်ဆေးဂိတ်တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့သေးတာဖြစ်ပါတယ်။